Hello ဦးရကအလုပ်ပိတ်တော့နေကမှအိတ်တယ်ညဘက်တော့အိတ်မပြောဘူးဆိုတော့ငယ်တော့အကြောင်းစဉ်းစားမိဟောငယ်တော့ကျွန်တော်ကိုဝမ်းခွေတယောက်နဲ့ကျွန်တော်ထိုင်ဟောတော့ဟုတ်လို့လာညပိုင်းကျွန်တော်အိတ်ရှိမှာကုကုပင်ကြီးပင်ရှိရကုပင်ကြီးမထိုင်ရစကားကြီးပြောတဲ့အကြောင်းလေးစဉ်းစားမိတယ်ငယ်တော့ဆိုရင်ဟိုလားတလင်းနေကြတယ်တလင်းနေတော့ဟိုမှာကျွန်တော်ဂီတာတီးရတဲ့ရှင်နေဆိုတယ်ငယ်တော့အကြောင်းငယ်တော့ရင်ပဲပြောကောင်းတယ်ဒါပေမဲ့အခုကြတော့ကျွန်တော်ငယ်တော့အလုံးကလေးတွေပြောလာဆိုကျွန်တော်သိချင်တယ်ဟိုငကုံတော့သူတို့ပြောရှာကျွန်တော်တို့အချိန်တော့သူတို့ပြောမှာမဟုတ်တယ်နော်ဘာလို့လဲဆိုတော့အားလုံးလည်းသိတဲ့အတိုင်းပဲအကြောင်းငါအမျိုးပဲရှိတယ်ဒါကြောင့်မို့ကျွန်တော်တို့ငယ်တော့အားလုံးသူတို့ပြောမှာမဟုတ်ဘူးနော်ပြောမှာမဟုတ်ဒါကြောင့်မို့ဟိုကလေးတွေကိုပနာတယ်ပေါ့နော်အိမ်မပြောတော့ဘူးဆိုရင်12နာရီခွဲကျော်7တီးတော့အိမ်မပြောရအောင်နော်ဒါအဆောင်အပြင်ဘက်ကိုထွက်ပြီးတော့ပေါ့နော်ဒါအဆောင်ပြင်ဘက်ကိုထွက်ပြီးတော့ကျွန်တော်အိမ်မပြောတာလင်းချင်းခံရနေပေါ့နော်ဟုတ်လားဘာလို့ကောင်းမလဲစဉ်းစားနဲ့တတိယတဲ့အရာလေးကိုပြန်ပြီးတော့ပြောကြည့်တာပေါ့နော်ငယ်တော့ဆိုရင်အရင်ပဲပြောဖို့ကောင်းတယ်ကျွန်တော်တို့ကနေဘက်ကဖြစ်တယ်တော်သားတွေဆိုတော့ဒီရမလားဟိုသူ့ရင်ကိုယ်ရင်စားကြတယ်နောက်ပြီးတော့ဟိုစပားတလင်းနေတဲ့ချိန်ဆိုရင်ဟိုမှာတလင်းတွေမှာတဲတွေနဲ့အိတ်ကြတယ်အဲ့လိုမျိုးပေါ့နော်အဲ့လိုအတွေ့အကြုံအရင်ပြောဖို့ကောင်းတယ်အခုလူတွေကလေးတွေဆိုရင်အဲ့လိုမျိုးအတွေ့အကြုံမရှိဘူးเนาะကျွန်တော်တို့ငယ်တော့ဆိုရင်သိရမလားဟိုတငယ်ချင်းယောက်ျားလေးတငယ်ချင်းတွေပဲပေါင်းကြရတယ်အဲ့လိုမျိုးပေါင်းကြရဲအခုခေတ်ဆိုရင်ယောက်ျားလေးတွေဟိုချင်းတွဲသွားရင်တော့သူတို့တမျိုးတွေထင်ကြတယ်ကျွန်တော်ခေတ်တော့အဲ့လိုမျိုးမရှိဘူးအလုံးကဟိုသိရမလားဟိုဘာဖြစ်တယ်လေအဲ့လိုမျိုးဟိုအမောင်ဘချက်အကြောင်းတွေမစင်စားဘူးကွာပြီးတော့ဒါယောက်ျားလေးချင်းပေါင်းနေခုခေတ်မှာကြာတာလိုမျိုးမရဘူးလေယောက်ျားလေးချင်းအတူတူသွားတယ်ဆိုရင်တမျိုးထင်တယ်မိန်းကလေးချင်းတူတူသွားတယ်အတူတူနေတယ်ဆိုရင်လည်းတမျိုးထင်တယ်အဲ့လိုမျိုးကျွန်တော်ခေတ်တော့အဲ့လိုမျိုးမရှိယောက်ျားလေးဆိုယောက်ျားလေးတက်ထင်အောင်လားအဲ့လိုမျိုးလေး5ယောက်ဖွဲ့လိုက်ပေါ့နော်အဲ့လိုမျိုးဟိုရွေလူလေးဆိုចောင်းသွားတယ်တူတူသွားတယ်အဲ့လိုမျိုးပေါ့နော်အကောက်ဟိုတော့မှာတလင်းတွေမှာအတူတူအိတ်ကြတယ်50ယောက်ခါကျအယောက်20 50ယောက်အဲ့လိုမျိုးတွေပေါ့နော်လူများဆိုအကြီးရဲ့လူတွေနဲ့ငယ်ရဲ့လူတွေနဲ့ပေါ့နော်အဲ့လိုမျိုးကျွန်တော်စဉ်းစားပြီးအခုအိတ်မပြောလို့ပေါ့နော်အပြင်မှာထွက်ပြီးတော့အမတရားနေတဲ့စကားပြောပြတာပေါ့နော်ဟိုငယ်တော့ဟိုညီကိုဝမ်းခွဲတွေရောတငယ်ချင်းတွေရောဘလုံးပေါ့နော်တတိရတယ်ပေါ့နော်အခုလိုချိန်ဆိုရင်တတိရတယ်ဘာဖြစ်ဖြစ်သူတို့လည်းသူတို့ဘဝနဲ့သူတို့သူတို့မိသားစုနဲ့သူတို့ရုန်းကန်နေရတဲ့အချိန်ရောက်နေပြီဆိုတော့ပြင်ပါဒါတခုတနာတာတော့အခုကလေးတွေကိုပဲတနာတယ်ပေါ့နော်ကျွန်တော်နိုင်ငံရဲ့အခြေအနေနဲ့သူတို့တချို့နေရာဆိုရင်ထိတ်လိုက်နေရတယ်အခြေအနေတွေအများကြီးရှိတယ်အဲကြောင့်မလို့ကလေးတွေတနာတယ်ဘာလုပ်ပြီးနိုင်မလဲဆိုတော့လူတိုင်းကိုစဉ်းစားသိချင်တယ်ကျွန်တော်လည်းဘာလုပ်ပြီးနိုင်မလဲပေါ့နော်ဟိုအနည်းဆုံးတော့ဟိုကိုမျိုးကြီးတချင်းလို့ပေါ့နော်ဟိုကိုဘေးနာလူတယောက်တော့ဖိကူလို့ရပါတယ်လို့ပြောချင်ပါတယ်ပေါ့နော်အများကြီးအကူညိုင်းတာကိုမနာမှာရှိတဲ့လူတယောက်ကိုတော့ဖိကူလို့ရပါတယ်